image တွေကနေပြီးတော့ 3D data တွေကိုထုတ်ယူဖို့ဆိုလို့ရှိရင် stereo camera တွေကို ROS မှာအသုံးပြုပါတယ်အဲ့လို stereo camera တွေကိုအသုံးပြုဖို့ဆိုရင်လည်း camera calibration လုပ်ထားပါမယ်ရှိဘူးအဖြစ် stereo camera တွေကိုတက်ထားတဲ့ frame နေရာနဲ့ camera ထဲက optical frame ရဲ့နေရာက transform အနေနဲ့ဆိုရင်အသေးပဲဖြစ်ပါတယ် camera ရွေ့လည်းမပြောင်းဘူးပေါ့အဲ့ကောင်ကို static transform လို့ပြောနိုင်ပါတယ်stereo camera မှာ camera နှစ်ခုပါလို့ညာဘက် optical frame နဲ့ဘယ်ဘက် optical frame က intrinsic property အနေနဲ့ယူဆနိုင်ပါတယ်အဲ့တော့ stereo camera က 3D space မှာဘယ်လိုပဲနေရာရွှေ့အဲ့ optical frame တွေကနေရာရွှေ့မှာမဟုတ်ပါဘူးသူတက်ထားတဲ့အတိုင်းပဲသူ့ရဲ့ main frame သွားတဲ့အတိုင်း parent သွားတဲ့အတိုင်းပဲရှိနေမှာပါအဲ့တော့ဒီကျွန်တော်တို့ stereo processing အတွက်အဲ့ transform တွေကို rectification matrix တွေအနေနဲ့ကျွန်တော်တို့ထုတ်ယူရပါတယ်เนาะကစီပုံမှာဆိုလို့ရှိရင်အခုကျွန်တော်ဒီ simple camera model ထဲမှာဆိုရင် multi camera model ဆိုတဲ့ escrow file လေးရှိပါတယ်ဒီ escrow file လေးကိုအသုံးပြုပြီးတော့ကျွန်တော် simulation ပြမှာဖြစ်ပါတယ်ဒီ escrow file မှာဆိုရင် camera link တစ်ခုရှိမယ်ဒီ camera link အထဲမှာဘယ်ဘက်camera နဲ့ညာဘက် camera နှလုံး view ပါလိမ့်မယ်เนาะ camera ဒီ link ဒီဘယ်မှာရှိလဲဆိုတော့ဒီ ground plane ကနေ 0.5 meter မှာရှိမယ် camera နှလုံးလုံးဒီ 0.5 meter မှာရှိတယ်လို့ကျွန်တော်တို့ပြောရမှာပါကျွန်တော်တို့ပြီးတော့ဒီမှာ gazebo red ဆိုတော့ခဏလေး launch လုပ်ပြရင် left camera ကိုအနီရောင်နဲ့ကျွန်တော်တို့ပြထားတယ်ပြီးတော့ right camera နဲ့ left camera ကဘယ်လိုကွာလဲဆိုတော့ဒီမှာ x 0.02 meter မှာကျွန်တော်တို့ရဲ့ဒီ right camera က left camera ရဲ့ဒီ x axis เนาะx axis 0.02 meter မှာတက်ထားပါတယ်ဒီမှာဒီ camera model escrow ကြည့်ပြီးလို့ရှိရင်ဒီ simple camera model package ထဲမှာပဲ multi camera simulation.launch ဆိုတဲ့ file ရှိရယ် launch file ကိုကျွန်တော်တို့လေ့လာကြည့်မယ်ဆိုလို့ရှိရင်ဒါက gazebo ROS တဲကကျွန်တော်တို့ wall တစ်ခုကို launch လုပ်ထားတယ်ပြီးတော့ဒီမှာကျွန်တော်တို့ robot description multi camera model escrow ကိုဒီကောင်ကို parameter server ပေါ်တင်ထားတယ်ပြီးတဲ့အခါကျတော့ပြီးတော့ gazebo တွေကို spawn လုပ်ထည့်ပလိုက်တယ်ဒီမှာ node တစ်ခုပို့လာပါတယ် robot state publisher ဖြစ်တယ်robot state publisher ဆိုတာကတော့ကျွန်တော်တို့သူ့အကြောင်းခဏခဏပြောဖို့ပါတယ်သူက robot state publisher node ကသူကဒီ parameter server တွေကနေကျွန်တော်တို့ဒီ model တွေရဲ့ transform တွေကိုကျွန်တော်တို့ယူပြီးတော့ကျွန်တော်တို့ office မှာ display ပြနိုင်အောင်သူက publish လုပ်ပြီးတဲ့ကောင်မှာ robot ကို run မယ်ဆိုရင် robot state publisher လိုပါတယ်joint state publisher နဲ့မတူပါဘူးသူကjoint state publisher ကဒီ sensor တွေကရတဲ့ joint တွေကို joint state တွေကိုပြန်ထုတ်ပေးတာပါဒီ robot state publisher ကတော့လောလောဆယ် robot ရောက်နေတဲ့ state တွေ transform တွေကိုသူကထုတ်ပေးတာပါနော်အဲ့တော့ robot state publisher ကိုကျွန်တော်ထည့်ထားတယ်ပြီးတော့ကျွန်တော် launch file တစ်ခုကို launch လုပ်ကြည့်မယ်ဆိုရင် ROS launch simple camera model multi camera simulation.launch ကိုလုပ်လိုက်လို့ရှိရင်ကျွန်တော်ဒါ URDF မှာ camera နှစ်ခုပေါ်လာပါလိမ့်မယ် camera link နှစ်ခုပေါ့နော်camera link နှစ်ခုဆိုတော့ဒီမှာကျွန်တော်အနီရောင်နဲ့ပြထားတယ် left camera ကိုအနီရောင်နဲ့ပြထားတယ် gazebo မှာ color demo ပေးတာလို့ဒါ camera link နှစ်ခုပါเนาะဒီ camera ကြီးတစ်ခုလုံးမှာ camera link နှစ်ခုရှိတယ်အနီရောင်နဲ့optical frame နှစ်ခုရှိတယ်ဒီအနီနဲ့ဒီအဖြူပေါ့เนาะအဲ့တော့မမြင်အောင်ဆိုရင် office မှာတော့ကြည့်လိုက်မယ် robot model ထည့်ပြီး office မှာကြည့်လိုက်လို့ရှိရင်ဒါဒီ link တွေကိုကျွန်တော်တို့ကြည့်လို့ရတယ်ဒါဒီ camera link နှစ်ခုပါအောက်ကဒီwall frame ပေါ့เนาะအဲ့တော့ left camera body ဒီ horizontal မှာright camera body ဒီ horizontal မှာပါဒီနှစ်ခုဒီ 0.02 meter offset အကွာအဝေးမှာရှိပါတယ်ကျွန်တော်တို့ဒီ left camera ရော right camera ရောဟာရှေ့သင်ခန်းစာလုံးက simple camera လိုပဲကျွန်တော်တို့က zero distortion zero noise 640 480 pixel နဲ့ horizontal FOV လို့ခေါ်တယ် field of view ဒီ0.6 radian နဲ့ကျွန်တော်တို့တွက်ချက်မှာဖြစ်ပါတယ်အဲ့တော့ဒီအချိန်မှာ ROS topic တွေကိုလေ့လာကြည့်မယ်ဆိုရင် ROS topic links ပေါ့နော်ဒါဆိုရင် topic တွေအများကြီးကိုတွေ့ရမှာဖြစ်ပါတယ်
နော်အခါကျတော့ဒီ topic တွေအများကြီးထဲကကျွန်တော် ROS topic echo stereo camera ပြီးတော့ right ကျွန်တော် camera info လေ့လာကြည့်အောင်เนาะဒီမှာ camera info ရှိတယ်နော် left အတွက်လည်းဒီမှာရှိတာပဲဟုတ်ပြီ ROS echo stereo camera right camera info လေ့လာကြည့်မယ်ဆိုလို့ရှိရင်ဒါဆိုရင် D K R P စတဲ့ metric တွေကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာ camera info ကိုလေ့လာကြည့်မယ်ဆိုရင် focal length ကိုကျွန်တော်တို့တွေ့တယ်1.334ပါပြီးတဲ့အခါကျတော့ UC 320တွေ့တယ်ပြီးတော့နောက်တစ်ခု focal length FH FY တွေ့တယ်နောက်တစ်ခုဒီမှာဆို240ကျွန်တော်တို့တွေ့တယ်နောက်တော့ကျွန်တော်ဒီမှာ P metric ကိုလေ့လာကြည့်မယ်ဆိုရင် -20.68 ဆိုတာကိုတွေ့တယ်6869ပေါ့နော်ဒီကောင်ကိုတွေ့တယ်ဒီကောင်ကဒီ translation component ကတော့focal length နဲ့ကျွန်တော်တို့ဒီ frame နှစ်ခုရဲ့ ကွာခြားချက် 0.02 ကိုမြှောက်ထားတာပါเนาะ base dimension လို့ပြောရမှာပေါ့เนาะမြှောက်ထားအဲ့ဒါကြောင့်ဒီကောင် -20 ထွက်လာတာပါအဲ့တော့ပြောရမယ်ဆိုရင် stereo calibration ဆိုတာကလည်း intrinsic camera property တွေကိုရှာပြီးတော့ပေါင်းထားတာပါဘယ်လိုပေါင်းတာလဲဆိုတော့ camera နှစ်ခုလုံးအတွက် rectification transform ကိုရှာတာပါအဲ့ဒါကို calibrate လုပ်ပြီးတော့ထွက်လာတာကိုတွေ့ရပါလိမ့်မယ် environment နဲ့မှာဥပမာ .m ရှိတယ်ဆိုပါစို့เนาะ.m ရှိတယ်ဆိုလို့ရှိရင်เนาะ environment နဲ့မှာ .m တခုရှိတယ်ဆိုပါစို့ဒါဆိုရင် left camera ရော right camera ရောရဲ့ဒီ image plane နဲ့မှာသက်ဆိုင်ရာဒီ .m ရဲ့y axis တွေ x axis တွေရှိမှာပေါ့ဆိုပါစို့ y value ပေါ့เนาะဒါဆိုရင် left image က pixel တန်ဖိုးတစ်ခုက right image မှာဆိုရင်ရောတန်ဖိုးဘယ်လောက်ရှိလဲသက်ဆိုင်ရာတန်ဖိုးရှိမှာပေါ့เนาะဒီအချက်ကိုကျွန်တော်တို့ကနော်ဒီ3 can ပုံစံဒီ camera frame နှစ်ခုကနေpoint တစ်ခုစီကိုကျွန်တော်တို့3 can ပုံစံအနေထားရကျွန်တော်တို့ရှာပြီးတော့ 3D coordinate ကိုကျွန်တော်တို့ဖော်ထုတ်တာပဲဖြစ်ပါတယ်အခု calibrator ကိုကျွန်တော်တို့ run မယ်ဆိုလို့ရှိရင် ROS1 camera calibration camera calibrator PY မှာကျွန်တော်တို့ranking မှာ head file လေးတစ်ချက်ကြည့်လိုက်မယ် head file လေးတစ်ချက်ကြည့်မယ်ဆိုရင်ဒီမှာကျွန်တော်တို့ calibration optimizer option တွေရှိမယ် ROS communication တွေရှိမယ်เนาะအမှဒီမှာဒါတွေဖတ်ကြည့်ပြီးတော့ကျွန်တော်တို့tuning လုပ်ပြီးလို့ရပါတယ်ဆိုတော့ကအခုကျွန်တော်တို့ကဒီကောင်းကိုပိတ်လိုက်မယ်เนาะအခုကျွန်တော်တို့ဒီမှာကျွန်တော်တို့ calibrate လုပ်ဖို့ stereo calibrate လုပ်ဖို့ဆိုရင်ကျွန်တော်တို့ကဒီမှာ square side တွေပဲထည့်ပြီးလို့ရှင် right camera topic ရဲ့နောက်ပြီးတော့ left camera topic ရဲ့နောက်တော့ right camera name ရဲ့left camera name ရဲ့ထည့်ပေးထားတယ်အဲ့တော့ကျွန်တော်တို့ဒီမှာ gazebo မှာကကျွန်တော်တို့က check box ဒီเนาะလွင့်နေပြီသွားနေပြီဆိုတော့ကျွန်တော်ဒီမှာဒီကောင်ကိုကျွန်တော် run လိုက်မယ်အဲ့တော့ run လိုက်တော့ဒီမှာဆိုရင်ဒါဆိုရင် display နှစ်ခုပြပြီးတော့ဒီမှာ calibrate button တော့မလင်းသေးဘူးသူက data တွေစုဆောင်းနေတော့မယ်မရသေးလို့ရလာလို့ရှိရင် calibrate button ဒီလင်းလာလိမ့်မယ်အဲ့ကြမှာ algorithm ကို search လုပ်ဖို့အတွက် calibrate ကိုနှိပ်မယ်ပြီးလို့ရှိရင်အဲ့ဒါလည်းအချိန်ကပိုကြာနိုင်တယ်ဗျကြာနေဦးမှာပဲကြာပြီးလို့ရှိမှကျွန်တော်တို့နောက်မှာ save နဲ့ commit တွေကြာထွက်လာမယ် button တွေစိမ့်လာမယ်အဲ့ကြမှာ save နဲ့ commit ကိုနှိပ်လိုက်ရင်ကျွန်တော်တို့ home directory ထဲမှာနော်သူရဲ့ camera information တွေဒီ right YAML နဲ့တော့၎င်း left YAML နဲ့တော့၎င်းနှစ်ခုလုံးအနေနဲ့ရှိနေပါမယ်ဒါဆိုရင်တော့ကျွန်တော်တို့ကနောက်တစ်ခါ camera ကိုဒီ camera ကိုအသုံးပြုမယ်ဆိုရင် driver ကိုမောင်းလိုက်တိုင်းဒီ camera information ကိုတွားပြီးယူပြီးအသုံးပြုမှာဖြစ်ပါတယ်တကယ် hardware တွေနဲ့အသုံးပြုရင်ကျွန်တော်ပို့ပြီးတော့နောက်တစ်ခါရှင်းအောင်ပြပါဦးမယ်တကယ် hardware နဲ့အသုံးပြုတဲ့အခါကျရင်တော့ဒီ camera calibrate လုပ်ထားမှသာလျှင် object recognition ဆိုပါတော့လုပ်လို့ရတာပါအဲ့တော့ camera recognition လုပ်တဲ့သဘောကတော့ဒီလောက်ပါပဲ
ဒါဆိုရင်အစိမ်းရောင်လေးစိမ်းသွားပြီအဲ့တော့ calibrate ကိုနှိပ်မယ်အဲ့ဆိုရင် screenshot ယူပြီးတော့သူကရက်သွားပြီဗျ algorithm ရှာနေတာပါ snapshot ယူလိုက်ပြီသူပြီးတော့ algorithm ရှာနေအဲ့ဒါလည်းကြာလိုက်ပြီဗျဟောဒါဆိုရင်ရပြီအဲ့တော့ save button ပေါ်ပြီကျွန်တော် save နှိပ်လိုက်တယ်ဟုတ်မဟုတ်တကယ်တော့ဒီမှာ run နေတာ qt နဲ့ရေးထားပြီးတော့ဘာမှလာမပြအဲ့တော့အောက်မှာတော့ကြည့်လိုက်မယ်ဟုတ်ပြီဒီမှာဆိုရင်ဒါ save ဆိုတော့ဒီမှာ data တွေတွေ့ရမှာပေါ့နော်ပြီးတော့ကျွန်တော် comment ထုတ်လိုက်မယ် comment ကိုနှိပ်မယ်ဟုတ်ပြီ comment ဆိုရင်ဒါပြီးသွားပြီပေါ့နော်โอเคဒါပါပဲဒီသင်ခန်းစာကတော့ကျွန်တော်တို့လက်တွေ့လုပ်ကြည့်အောင်ကျေးဇူးတင်ပါတယ်